他们生产主要的话，以政府任务承担交的原来规模，政府对外的原来规模，那个家里面的不光那个，我比这样的就大家的。တဲ့နိုင်ငံအခြေဆိုင် Schneider Electric Company ဟာမြန်မာပြည်ကို2013ခုနှစ်ကတရားဝင်ရောက်ရှိလာခဲ့တာဖြစ်ပြီးပထမဆုံးအကြိမ်ဖြစ်ကုန်တယ်ဆက်မှုအသင်းချုပ်အသက်မွေးပညာသင်တန်းကျောင်းမြန်မာ Engineering Society MES နဲ့ Vico ဆက်မှုလက်မှုအထက်တန်းကျောင်း Technical High School ဆိုပြီးသင်တန်းသုံးခုဖွင့်လှစ်ထားပါတယ်။အခုပြုလုပ်တဲ့ပွဲကတော့လျှက်စစ်အခြေခံအသက်မွေးပညာသင်တန်းရဲ့သင်တန်းစဉ်လက်မှတ်ပေးရပွဲဖြစ်ပါတယ်။ဒီသင်တန်းမှာလျှက်စစ်မီးနဲ့ပတ်သက်ပြီးလုံခြုံစိတ်ချရမှုရှိအောင်ဘလို့လို့ရမလဲဆိုတာကိုစနစ်တကျတင်ကြပေးခဲ့တာဖြစ်တယ်လို့တင်နှင်းချင်းမတက်နိုင်သူတွေအတွက်လဲ UMSCCI မှာပညာသင်စုအစီအစဉ်တွေရှိတယ်လို့ဦးစိုးစောအောင်ကပြောပြခဲ့ပါတယ်တင်နှင်းတစ်ခုဟိုတက်နိုင်ဖို့အတွက်ចောင်းသားတွေကိုလိုအပ်တဲ့အဇီးိတ်ဟုတ်ပြီနော်ဟိုဘလောက်ကြတယ်ဆိုတာကဒါတင်နှင်းဌာနတွေကသတ်မှတ်တယ်ဟာအဲ့သူတို့ကြတဲ့ဟာကိုចောင်းသားတွေအနေနဲ့ဟုတ်ပြီနော်ပေးဖို့အခက်အခဲရှိတယ်ဆိုလို့ရှိရင်တချို့သင်တန်းဌာနတွေကဥပမာ UMSC ဆိုင်ဆိုလို့ရှိရင် scholarship program တွေရှိတယ်လုပ်ငန်းရှင်တွေရတယ်ပြီးတော့ဒီသင်တန်းတက်ဖို့အတွက်ကိုဟို scholarship ပေးတယ်သင်တန်းပြီးတဲ့အခါမှာသူတို့လုပ်ငန်းခွင်ဝင်ဒါပေမဲ့အဲ့ scholarship ရဖို့အတွက်ကတော့လုပ်ငန်းရှင်တွေစီမှာသူတို့ interview ကတော့အ ਨੇ ဆုံးသူတို့ selected ဖြစ်အောင်တော့ရွေးချယ်ခြင်းခံရမှာပေါ့ဟုတ်ပြီနော်အဲ့တော့မှလည်းသင်တန်းတက်လို့ရမှာအခုပြီးဆုံးသွားတဲ့ဖြည့်စစ်အခြေခံအသက်မွေးပညာသင်တန်းဟာနှစ်လကြာမြင့်ပါတယ်။သင်တန်းပြီးတဲ့နောက်သင်တန်းသားတွေရဲ့အရေးချင်းကိုအကဲဖြတ်ပြီးအလုပ်ကိုင်အခွင့်အလမ်းအတွက်လုပ်ငန်းရှင်တွေနဲ့ချိတ်ဆက်စီစဉ်ပေးသွားဖို့လည်းရှိနေပါတယ်။ဒီသင်တန်းတက်ခဲ့တဲ့အတွေ့အကြုံကတော့ဒီမှာကတော့ practical အဓိကဦးစားပေးတယ်လေ။ practical က 90% လောက်ကိုဦးစားပေးတယ်ကျွန်တော်အချိန်မြင့် practical လောက်ရတာဆိုတော့လည်းလူပမှန်ပဲတကယ်ထိထိမိမိပညာရပါတယ်။သင်တန်းသားကိုအောင်နိုင်ကတရားစစ်နဲ့ပတ်သက်ပြီးအရင်ကအတွေ့အကြုံမရှိခဲ့ပေမဲ့ဒီသင်တန်းမှာတော့လက်တွေ့ကျကျလှုပ်ဆောင်ခွင့်ရခဲ့တယ်လို့ဆိုပါတယ်။အရင်ကဆိုလက်စက်နဲ့ပတ်သက်ပြီးတော့ကျွန်တော်မှအတွေ့အကြုံမရှိခဲ့ဘူး။ဘာမှမသိခဲ့ဘူး။ဒါပေမဲ့မီးလုံးတစ်လုံးကတော့အဖိုးနဲ့အမဆိုတော့သိရပါတယ်။အခုကတော့ဒီလက်စက်ရဲ့အခြေခံပေါ့ face နဲ့ neutral လို့ခေါ်တယ်။အဲ့ face နဲ့ neutral ကိုကျွန်တော်ကောင်းကောင်းသိပါတယ်။ circuit တွေဖွက်တက်သွားတယ်။ဒီစက်ရုံတွေမှာလက်ပတ်တက်ပေါ့နော်။ control point ပေါ့။ power ပြန်ပြီးတော့ control ကျွေးတဲ့အပိုင်းကိုကျွန်တော်ကရောက်သွားတယ်။ဒါပေမဲ့သူကနှစ်လတာဖြစ်တဲ့အတွက်သူ့မှာတော့ဟိုချိန်တော့နေတယ်ဒါပေမဲ့အချိန်နေပြီမြန်သူကတော့ဟိုတီးတင်းတီးတတ်တာသူတင်းနေတယ်လက်တွေ့နဲ့ပတ်သက်ပြီးတော့သူတင်းနေတယ်ကျွန်တော်တို့အတွက်တော့အများကြီးအကျိုးကျေးဇူးရှိတယ်